ကဲတော့ဂိမ်းတို့မှာတော်တော်လေးပြတ်နေတာတို့ရတယ်เนาะဒီကနေစပြီးတော့ပြလိုက်တာလဲအစိမ့်မရှိပါနဲ့အဲမှာထွတ်ထွတ်နေနေရရှောသွားပြီညီကိုတော့เนาะကျေးဇူးတင်တယ်ပြောနေနေပဲ What's up Spia? ဒါပေမဲ့လဲရှောင်းရှားသားတည်တယ်ပဲဇီပီရဲ့ဘရူနိုစလိုက်လေးထိုးပြီးတော့ပဲဘတ်တိုင်းနဲ့ပထမလဲတာတေဟိုတော့ကန်ထပ်ရဖို့တော့များတယ်ပေါ့နော်ဆိုတော့၄မိနစ်တိုင်မှာလဲစကန်တာတေဟိုတော့မက်ဒစီပဲနောက်မှာဘိုရဲဟိုပဲဟီရိုကီရလိုက်တာအဲ့ဘိုရဲဟိုဘာလို့လှုပ်လို့ရှာရှာဟီရိုမပေးပဲနဲ့အဲ့လိုဟီရိုပဲပေးနေရတယ် အကုန်ဘန်းရတာလေဆရာကြီးရက်ရက်စပတ်ပေးတယ်ဟိုဖဲကွန်တို့ဘီဂျီတို့လိုမဟုတ်ဘူးเนาะဘန်းနေတာအကုန်ဘန်းပေးသွားတယ်ကူဖရာတွေဟိုဘိုးရဲ့တိုက်ဂရယ်တွေအကုန်ဘန်းမိတာဆိုတော့အေးလို့ညာသူဒီအဲ့ပထမဂိမ်းဝန်းတော့ကလည်းဟိုက်လော့ပဲကန်ရတယ်เนาะဂိမ်းကျူကလည်းမက်တီယာပဲကန်ရတယ်ဆိုတော့မင်းကြီးလေးဘယ်လိုတော့မင်းဘာလို့ကြီးနေရလဲငိုတော့မကြီးနိုင်တော့ဘူးပါးနေနာနေပြီ မင်းတော့ဒီလောက်ရှိနေတိုင်းငါအောက်ကောင်နေငါ့ကိုပြောင်တော့မှာပေါ့မင်းတိုင်းညီကိုတွေဒီလိုနေလေညီကိုတွေဒီလိုနေလေနိုင်ရာမင်းပြဿနာလေအနောက်မရိတ်ထားတာလေးပူလန်းတယ်ကိုယ်ကနေစိတ်ညစ်တယ်လို့တိုင်းတို့ကဲနော်အဲ့မှာတော့လောင်းဒိုင်ဗာရှင်းလေးနေဗျာဖုန်းအောက်တော့ရောက်လာပြီညီကိုနော်လက်ခံပေးလို့ရပါတယ်လက်ခံပေးလို့ရညီကိုနော် ဟုတ်စတာကြီးရမင်းမရှိနဲ့ကွာတော်လုံးကဝင်တော့လုံးကဝင်တော့လုံးကဝင်ဟုတ်ကဲနော်ကျွန်တော်တွေအောက်လမ်းမှာတော့ကျွန်တော်တွေတက်တန်နေနဲ့စက္ကန့်40လောက်တော့လုံနေသေးတယ်နော်တက်တာတယ်လေးတော့ထက်ကြည့်အောင်မယ်ခုချိန်ကြီးကတော့ MYTHIC ဘက်မှာ network က 3.8G ဂိုးလီနဲ့ဆက်လက်ပြီးတော့ဥဆောင်ထားကြပဲဖြစ်ပါတယ်အဲဘာလုပ်မလဲထက်ကြည့်ရမယ်ပေါ့နော် โอเคเนาะဒီဘက်မှာတော့နက်ဝက်၄တောင်လောက်ထိနေနေတာချောက်မနစ်ကိုဝဲရတော့နည်းနည်းလေးတော့တစ်ဖက်ဆောင်းနေနေတော့ဖြစ်တော့ဖြစ်ချင်လာပြီเนาะဇီနိုဘက်ကလည်းဘက်ကချစ်ကြီးပေးလိုက်ရတာဆိုတော့ပြဆိုင်လင်းနေတာထောက်ရှောက်ပရက်ရှာပေးခံတာကဒါအဲစပီးအားဆိုင်တာနေတော့ဝိုင်းအက်ဖ်ကဘလို့မှမပြတ်ဘူးเนาะမာတောင်းနေရပဲသူ့မှာရက်ဖရလိုက်တွေရောဂလိုရီယာပတ်ဝေးတွေလည်းရှိရရှိနေသေးတယ်ညီကို
ဘောနော်ဒါပေမဲ့ UU ကတော့တွေးတော်တော်နဲဝါတယ်အထူးသဖြင့်ဘိုရဲဆိုရင်လည်းသိမလို့ပဲဆိုရင် Zino ကနည်းနည်းနော်ဘယ်လိုပြောရမလဲဟာတော့ဖြည့်ချောက်တာရအောင်ကျွန်တော်ပြောတော့ပြောလိုက်ပါသေးတယ်နေငယ်ဟာ Zino ကအများဆုံးနိုင်လဲတပွဲပဲလို့ MYTHIC ကြတော့ရအောင်ဆရာကြီးကထားထားတယ်ဒါရဲ့ညာမဆိုင်ရမို့ထားမထားဘူးပြောတာတော့အဲ့လိုမျိုးတိတ်ပြီးတော့ဘန်းနေတာဘန်းနေဘန်းနေတာဘန်းနေအဲ့လိုထားရပါထားမနေဘူးဆိုရင်မလားဒဲ့ပဲဆိုတော့ on 1နဲ့ကောက်ထဲ YF မတေဝါဘူးဗျာအဲ့မှာ Meta Second League ကြီးပါတယ်ပတ်နောက်မှာ Bruno Slide တွေပါထိုးတောက်လျှောက်တွေကန်နေတယ်နောက်မှာ Harvest Shadow Key တွေပါထပ်ပိုင်း Way of the War เนาะကြောက်ချာမှာတော့တန်းပြီးတော့ပျောက်သွားတယ်အကုန်တေကုန်ပြီ3កောင်တေရိုးရိုးပါထက်ရှော Double K Just Dean နဲ့တူပဲ Hero K 4 man down เนาะဘလို့ပဲဖြစ်ဖြစ်ကိုဘလို့ Meta C ရဂိမ်းတူးမှာတစ်ဖက်သက်ကြီးဆန်သွားပြီညီကိုဒီပုံစံတိုင်းဆိုยาบลันไม่เปล่าเลยพ่อก็ตายอยู่เนี่ยทําไมอะหลอกจี้จ้าတော့แหละชิมิงาบัตเตอร์แกสพี่ว่าเปล่าတော့เลยมิตายอยู่บลันมาบัตเตอร์สิงเดอ๋อบลันไม่เปล่าหูบลันไม่เปล่าหูจนตัวบวยแกสไกนี่ล่ะจนทายจี้ยีนี่ล่ะวะไอ้ดอกวะเลยไม่เปลี่ยนบอกกันจ้าวะเนาะแกแล้วอ่ะ10นาทีกู10ทางเราเปลี่ยนนี่ไมค์ตะซีเนาะขัดอ่ะเราขัดนี่ดูว่าโซยูเราเปลี่ยนปิดไปได้เลยส่วนแม้เนี่ยโซยูเนี่ยอาลีไวไม่ช้าไหนน่ะอย่างเลยป่าတော့ป่าเลยวะเนาะอ๋อตัดติวะเปลี่ยนมีอืมเนาะไม่ซู้ป่ะยูยูผมแหละไม่ยิงนะไม่ยิงอ่ะไม่กัดตะโหลไม่ยิงไม่ยิงก็ไม่ยิงโอเคโอเคปี้ยอปี้ยอโอเคสรเอาไอ้มาเราจอ10นาทีไทม์เองเนาะฮีโร่เกต้วยตู้ပဲจอเดี๋ยวมาเราซิปีนี่เนี่ยรีคอร์ดนี่ตั้วปะနေเลยเนาะลอลี่ก็เลยถั่วๆတော့มั้ยสรดีลอลี่ပဲตั้วជីอ่ะมายอเอเมลอ0บักก็บ้าตะคู่มาไม่อ่ะเนาะไตออบเจคทีฟนี่อกู0 0 0 0 0 0ลอ0ตัด0เนาะตลอดลอลี่တော့ลาลูជីมล่ะอ่ะไอ้อะไรเดี๋ยวจะถั่วជីอ่ะတော့ပြောပါလေ bro เนาะ MYTHIC ကိုတော့လွယ်တော့မလွယ်ဘူးလို့ရှင်လုံးနေနဲ့များဆုံးနိုင်တပွဲပဲဆိုတော့เนาะလမ်းမှန်းချက်တွေကိုတော့ bro မလျှော့တော့နဲ့မှန်ပြီအရှတာ no first of all ဒီတိုင်းမပေးလိုက်ရပါဘူးเนาะဒီဘွားကြရမ်းပြတ်သွားရတဲ့
Okay. Now you went and yammed your eye. Oh shit, how? Don't you die fast in it? Don't you die fast in it? You go to a balloon, eh? David, I'm sure you're in Yamaha. David, I'm sure you're not. Okay, now get on. Can you win one of you? Gambling in Yamaha, so we sound out of sound, you know, man. I made a pair of Kafu and the Kati Dari. Recently, you are no, Ali gain heels with me. Palmer on Malukia Hana, who's all. Yeah, King one, no one of you, Camper Puale. Nelly look cut out of Kenya, Mammy. Mammy? Well, you know, you're sherry camera, no? Do you fool? Ah, Vora, Lin Lama Puway like Abu, Lin Lama Puway like a chone at one of Mishiro, the Wala, the Kajina Kaila, Abu. Lin will Lin Lama women had a chone down a way like, man. Singing there again. So I'm a lone in here, Oland, you know, Lani, you know, Bolan, Lena, Oland. Make a dolly tell you, I'm a horrible sherogi, boy, any there, bam, I'm a lone, you know, you damp your daughter about it. I'm a zippy bitch in here, make a lente out of the day. Now I'm a chimney near Eddie, maybe I'm not sure, bam, I'm a little, you know. Genie, and you go. Yeah. Make a dilemma. First law, make a dilemma, damn, Marie. So not a land, let's try and you know, ချစ်ထောင်လောက်ဒီတာနေတော့မေကလည်းတလန်းဆိုပေမဲ့လေနော်နောက်တလန်းလေးတိုင်အောင်ကျိုးပြီဆိုတဲ့အနေထားဆိုတော့လေညာဖတ်စလောင်းနဲ့တန်လိုက်ပါကျန်တဲ့ကောင်တော့ပဲရှတ်ဒေါင်းလေးပြီးလိုက်ရပါဘောနော်မှန်ပဲစစ်တီအက်ဒီတောင်မလို့ဖြစ်နေတာဒီဘွယ်ကိစ္စတော်ရုပ်ဆိုဒီဘွယ်ကြလေအရန်ဟာဆိုရင်နှစ်သိန်းကြာမှာအဲ့မအားကင်းရှေရှယ်လိုစတရိုက်နောက်မှချစ်အက်ဒီမေးရှော့ကက်ဟိုဘက်မှာမော့စကိုပ
တွဲမနစ်မှာစတာတာတိုင်းမှတ်မိလားဟုတ်တယ်အခုမှ YF လဲတိမလို့ပဲနော်ဟာရဟုတ်တယ်ဟာ Reason Rio ပြန်ကောက်သွားတယ်ပြန် Nice တော့ဝေးကျန်တော့ထားမတော့ဟာတော့ဆိုရှယ်ရိုးကြီးအရေးလေးထည့်ရှယ်ရိုးအရေးလေးထည့်ပြီးတော့ Reason Rio ကြီးတက်ချသွားရောကိုမှန်ဆိုရင်တော့4ရောက်5ရောက်တော့ဒီ Law Advantage ကကျွန် Zino တစ်ဘက်ကအများကြီးရှိရဆိုပေမဲ့လေညကန်တစ်ဘက်က Reason Rio ပြန်တက်ပေးလိုက်တာဆိုတော့လေညာ Zino ရဲ့ကမ်းပတ်ဖို့လမ်းစာတွေကိုတော့ခဏတော့ရိုက်ထိုးထားတော့မယ်ဗျဟုတ်တယ်စစ်တီနေတော့ချောင်းတော့ချောင်းမင်းနေဆိုရင်လည်းလော်ပဲလုံးပါပါเนาะတပတ်က reason leo တင်းနေတိုင်းမင်းဆိုတော့လေလော်လာ try more တော့ဘလို့မှဖြစ်နိုင်ဘူးဆိုတော့ rebel လောက်ပဲစားပြီးတော့ defend မဲ့ဘိုင်းတော့ပြန်သွားအောင်ပါဖြစ်ပါတယ်ခဲဆိုတော့လော်လေးကတော့ twin တဝက်လောက်တော့စတော့ရော့လာပြီเนาะ12 minute 13 minute မှာ radio ke 14 fight နေတူပဲဘာဆက်လုံးလဲဆိုတော့လေတော့တစ်ချက်ထကြည့်အောင်ပဲဗျာဒါပေမဲ့မထွတ်ထွတ်လာမလားဒါပေမဲ့လည်းကျွန်တော် high လို့နေနေအချိန်လေး show ထားနေတယ်ဗျာဒါပေမဲ့ gain နေနေတော့လေလန်းကကျွန်တော် creep ပါရှင်းပြီးတော့လော်လေးကတော့ဥတီနေပြီပေါ့เนาะ second လောက်ဖြစ်တဲ့အတွက် zino တော့ကတော်တော်ကြီးရေးကြည့်တယ်ပေးမလားမပေးဘူးမလားဆိုတော့အဖေကလည်းရှိနေသေးတယ်ဗောနော်အဲဒါပေမဲ့ City သူရဲ့ crash call နဲ့ဖြတ်တိုက်ပြီးတော့ shotgun နဲ့ခေါ်လဲအကုန်လုံးကနီနီလေးမှပဲရှိနေတာဗောနော်ဘလိုင်းနဲ့ဝင်ရအောင်လဲအဲ့လောက်ကြီးတော့အဆင်မပြေဘူး MLO 1နဲ့ကောက်ထန်းနဲ့ထွတ်ထွတ်နေနေ miss သွားပြီ spare ဆိုတော့ဒီဘက်မှာ data လေးကတော့ sorry law ဗောနော် law လေးတော့အသွင်းထုတ်လေးတော့ပြန်လှုပ်ထားနေမှာတော့30 minute မှာပဲ hero ကြီး14 5ပါတွေးကြင်တော့တွေးရတော့ law ကလည်း9000လောက်ပဲကျန်တော့တာ moscow speed နဲ့ပြန်လောင်းရတဲ့နေသားရှိနေတာဆိုတော့လေဟုတ်တယ် might the see ထားထားပြီးတော့လိမ့်နေပါတယ်ပဲအရင်ကြောင်းမင်းနေရာကိုတော့မြင်နေရရင်းနဲ့ပဲကဲကျွန်တော်ဒီ second law ကိုတော့ zino la try on မှာဖြစ်ပါတယ်ကဲဆိုတော့လာပြီးတော့လှုပ်ချင်ပေမဲ့လည်းအာ high လို့ကြီးရအောင်နော်ကျွန်တော်တို့ကာပေးတာဆိုတော့ဘလို့မှမလို့ long diversion နဲ့ကြောက်လာဖို့ရှိတယ် long diversion နဲ့နှစ်ကောင် moscow ပါပါတာအဲ့မှာ shadow king နဲ့ retribution ကိုတော့ကဲရန်ကောင်းတာရအောင်ရေ shadow king ပိုင်းပြီးတော့မှအော်တက်ကဖူပါထက်သက်သွားသေးတယ်တက်ကန်ဒီဘွဲတော့ can carry the game ပဲ reason leo နဲ့ kafu နှစ်ကောင်ရလိုက်တယ်အဲ့မှာ chief shortcut တွေကြာမှာအကုန်ပြန်ရောက်လာပြီးတော့ထွတ်ထွတ်ကိုတော့စွန်းကြီးလောင်းမှုတော့ချောင်းနေပြီပဲထွတ်ထွတ်နေနေကတော့ဝေးရလေးပဲပြေးသွားတယ်ဗောနော်မင်းစရာ guide win လေးနဲ့လည်းကယ်သွားတာပါတယ်ဆိုတော့ဒီဘက်မှာ damage dealer နှစ်ကောင်ဖြစ်တဲ့เนาะကျွန်တော် reason leo ရဲ့ soyu နဲ့ kafu နဲ့ short နေတာဆိုတော့လည်းဘလို့မှတော့ defend လို့ရတော့မယ်မထင်ဘူး bruno ကလည်းအဲ့ချိန်မှာအကုန်လုံးပြစ်ကန်သွားခုနကတော့ can ကောင်းသွားတာပါ can တော်တော်လေးမိုက်သွားတယ်can ကောင်းတယ်ဆိုတော့ lucky ဖြစ်တာအောင်ပြောအောင်ဗောနော် can တကယ်ကောင်းသွားတယ်သူ့ရဲ့ performance
ဒီကြကြပဲရှယ်ရိုကေးပိုင်းမှာရီဒီဗျူရှင်းပေါက်တာလည်းမှန်တယ်လို့အဲ့လိုမျိုးကဖူးလေတာဂက်မှန်မှန်လေးနဲ့အိမ်သွားတာပေါ့နော်အဲ့လိုခရက်ခေါ့ဘလိုင်းနဲ့ဒီဝင်တိုက်ပြီးမယ်တစ်ဖက်မှာကဲမနိုင်ဘူးမနိုင်ဘူးမနိုင်ဘူးခရစ်စတဲ့သုံးမဲ့တရားသွားတာ gain number 2 တော့ပေါ့ပေါ့ပါပါမင်းညီကိုတို့နော်2-0ရရလည်းနေတော့ခုလို့နေတော့မက်သစ်စီဦးဆောင်နေခဲ့ပဲဖြစ်ပါတယ်ဒီတပွဲထပ်နိုင်မယ်ဆိုတော့ 3-0 နဲ့ grand final ကိုတော့ပရမောက်ဆုံးတက်ရောက်ရတဲ့အသင်းဖြစ်လာမှာပါ GG guys okay.